라시 너 평생 한 이때 높은 이슈 남아 비전 세다 바래로 디니로 드로레루 송자레 개베치즈로 치모네 보로밍라레 원사부 시레서로 아롱고 투베 아 피콜로바레 디니 저노 아마이 아체인 마요부 또돌레베 아 저노 티아 호니레 호피케레 아쳇테나 타브로 호치나 바레서로 까옹게 나이가 ကောင်းကျင် ပရင်ပေါ ဖွင့်ချင်း တဲ့ ပတ်သက်ပြီးတော့ အချက် 30 ကျွန်တော် အချက် 30 ပဲ ပြောချင်ပါတယ် အဲ့ဒီ အချက် 30 ကိုကျွန်တော် ကျမ်းစာတော်ထဲက ဟို ကျွန်တော်တခါညလုံးပေါ့ ကျမ်းစာဖတ်ပြီးတော့ လေ့လာပြီးမှ ဖရာသခင် ပေးတဲ့ အချက် ထဲက နေ ပြီးတော့ ကျွန်တော် ဝင်ခတ်ချင်ပါတယ် ပရမဟုဆုံးပါ ကျမ်းစာ ကျွန်တော် ဖတ်ချင်တယ်လဲ ဆိုတော့ ကဘာဝူချန်ခန်ဂျင်းနှစ်ဆယ်နှစ်အငယ်ဆယ်နှစ်မင်းရသောအင်းမဲဟူမူကမိကြီးပေါ်၌လေကားထောင်လျက်အဖျားဒီမူကောင်းကင်တိုင်အောင်မိ၏ဖျားသခင်၏ကောင်းကင်နမန်တို့သည်သူလေကားဖြင့်ဆင်းလက်တက်လျက်ရှိကြ၏အငယ်เสกคงเอยักกะอเบเหมี่ยวหลอกจ้องเมพวยผิดดีตะกาเอยักกะอะชะมะหุพะยาทะคิงเอบงเบ้งมันก้องเกนตะกาวะผิดดีตะกาหุจ้องวุ่นชิงโตยอกยุ่ยสู่อีพอตออเปนเฮเวน จันโนรุยะตัตตามาโอเปนเฮเวนพอตอสุเรพะยาทะคิงเนไดยัยเสตตวยนังโด Nia, Erenia, Jaupu, Tendu Tendamia, Gotano, Dean, Hitton Sengama, General, a two the pin, Piccolo Bari. Now, what a man, what you can just sing, ang, ang, se, kunga, chauce. Joe Gane, Pitchasin, the defundi, Batana, Puliet. The king ye shoot a geno e winging with Dingdo Muba, who shall sweet. Do tell yet. The king, Ituru, Pudo, do say I peco, Madomobane, who cheat or tane chucho be ma. Ching said domu e, to the quimido, Amugu, so lu delay, when can let she eat. And as I said, Rangase, Kune, Chause, which are no patching, Pibare. ငါဆက်6ဖတ်မယ်ကောင်းကင်ဖွင့်လက်တဲ့ဖြင့်ကောင်းကင်ဖွင့်လက်ဒီကိုလကောင်းလူသားဒီဖျားသခင်လက်ရတော်ဖြန့်၌ယက်နီဒီကိုလကောင်းငါမြင်ဒီဟုဆိုဤကျွန်တော်တို့ကောင်းကင်ဖွင့်လက်တာကိုမြင်ပြီးဗလားအသက်တာမှာအဲ့တော့နောက်တစ်ခုကတော့ မာသဲအခန်းကြီး3အငယ်16ကျမ်းစာတအုပ်လုံးမှာဖြစ်ပြတဲ့အဖြစ်ပြကျွန်တော်ဒီနေ့အချိန်နည်းငယ်တော့ငါအချင်းနဲ့မာသဲခန်းကြီး3ငယ်16ယေရှုဒီဘက်တန်ခန္တော်မူပြီးမှယေမပေါ်ထဆင်တွင်ကောင်းကင်ဖွင့်လက်သဖြင့်ဖယောင်းသခင်ရဲ့ဝိညာဉ်တော်သည်ဂျူးငယ်ကဲ့သို့ဆင်းသက်၍ Baptism of love. Baptism of the Father's love can open the window of heaven. Khridro ya teta ma le be. Kaungin. Perin ba. Taga. Point na gu. Tu. Mimbare. Alau ajichire.
ကျန်းစာပိုက်ပဲ ဖြစ်ပါတယ် နောက်ပြီးတော့အလုံး ခဏခဏကျွန်တော်လဲပြောတယ် ဒီနှစ်တက်မှာကျွန်တော်တို့အတင်းတို့တင်းသားများဒီတစ်နှစ်တာအတွင်း ဘယ်လိုနီးအဖင်ကောင်းကင်ပဒင်းဘောပွင့်လင့်နိုင်တယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျန်းစာထဲမှာအတိအလင်းပေါ်ပြထားတဲ့အတိုင်းကောင်းကင်နဲ့မြေကြီးမတိငါစကားတွေတီလင်းမယ်လို့ပြောရတဲ့အတိုင်းကောင်းကင်နဲ့မြေကြီးတွေထောက်မှာပူရွေးခိုင်ခန့်မင်းမြန်ဘရော့တီတန့်ပြီးတော့ဘေတော့မှမပြတ်စေတော့ဒါမှကျန်းစာမလာခဲ့ခန့်ချက်၃အငယ်အလုံးတီဒီဒိုင်း၁၇ရဲ့မှာ လူတွေဖျားတဲ့ဥစ္စာကိုလူယူရမလို့သူတို့လည်းတင်တို့ဒီငါဥစ္စာကိုလူယူကြပြီအချွတ်တို့တွေကဘယ်သူလူယူပါသနည်းတင်တို့မီလင်းဆယ်ဘူးတို့ဘူးကလကောင်ပူဇော်တကဒုကလကောင်လူယူကြပြီတင်တို့ဒီချင်းချင်းအမင်္ဂလာခံရကြအကြောင်းမူကားဆိုတော့တင်တို့တင်တာအားလုံးချင်းချင်းအမင်္ဂလာခံတော့ကျွန်တော်လုံးဝအဖြစ်မခံစေနိုင်ဘူး သင်တို့ဒီချင်းချင်းအမင်္ဂလာခံရကြ၏အကြောင်းမူကားပေးသူပေးသားအပေါင်းတို့ဒီငါဥစ္စာကိုလူယူကြပြီဆယ်ဖို့တော့ဘုရှိသမယကိုဘန္တာတိုက်တဲ့သူအသုံးယောင်ငါအင်တော်၌စားစရာရှိဖို့စီစီစဉ်ကပြုကြတော့ငါဒီမူကောင်းကင်ပဒင်းပောက်ကိုဖွင့်၍အားလုံးလိုက်စုပါငါဒီမူကောင်းကင်ပဒင်းပောက်ကိုဖွင့်၍ ကျန်းစာယုံနေနော်ယုံရင်တော့ကျန်းစာတိုင်းလုတ်ရအောင်ကောင်းကြီးမင်္ဂလာအကုန်အစင်တွန်းလုံးမဲ့မတင်လုံးမဲ့ကိုထူတုဆောင်စားကြလို့ကောင်းကင်ဘုရားရှင်သာဝရဖျားမင်းတို့မူဤတခြားဟာတော့ကျွန်တော်ပြောရင်းနဲ့ဖတ်မယ်ခုချိန်မှာတော့ ကျွန်တော်တို့ဟုံးဆဲလ်ခရစ်မတ်ပွဲတော်နဲ့တစ်တကိုမှာမစင်နှွှဲလိုက်ရတဲ့ဟုံးဆဲလ်ခရစ်ဂျေဇုရောအဖွဲ့ဟာနေဘရော့အက်ဆန်ဆောင်အားလုံးတိပိတာပြမှာဖြစ်ပါတယ်အားလုံးလည်းပဲပါဝင်ကြဖို့ဖိတ်ခေါ်လိုပါတယ်အားလုံးယေရှုနာမ၌ဖိတ်ခေါ်ရအောင်လက်ခုပ်တည်ရအောင်